Thank you.
ဒီမှာစားတဲ့အရုံးတော့ကျွန်မလေးနေထိုင်ရေးခေါ်လာရေးဒီကျွန်တော်တို့အတွက်ဘုရားစီစဉ်ပေးတဲ့ဒီမြန်မာလေးတွေအောင်ကျွန်တော်တို့တကြီးကတော့မသိပါဘူးဒီအမနဲ့အောင်ဘုရားအမနဲ့ဘုရားဘုရားနားနေပြီပါတယ်ခွလပါ